ရခိုင်ကနေမန္တလေးကိုရောက်ရှိနေသူ၈ဦးကိုဓာတ်ခွဲနမူနာယူစစ်ဆေးခဲ့ရမှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့ခြင်းမရှိဘူးလို့မန္တလေးတိုင်းအစိုးရအဖွဲ့ရှမ်းတိုင်းဒေသရေးရာဝန်ကြီးဦးဆိုင်ပန်းဆိုင်ကပြောပါတယ်။မန္တလေးကနေရခိုင်ကိုဝေးပြေးကားလိုက်နဲ့ဩဂတ်လ21ရက်ကရောက်ရှိလာသူ၈ဦးကိုပထမအကြိမ်ဓာတ်ခွဲနမူနာယူစစ်ဆေးခဲ့ရမှာပိုးတွေ့ရှိခဲ့ခြင်းမရှိဘူးလို့သိရပြီးကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်များနဲ့အညီထပ်မံစစ်ဆေးသွားဖို့လည်းရှိတယ်လို့ဝန်ကြီးကဆိုပါတယ်။ရှိရှိဦးစလုံးကိုဓာတ်ခွဲနမူနာယူစစ်ဆေးခဲ့ပြီး6ဦးကတော့မန္လီတန်ကဆေးရုံမှာကွာရန်တင်းဝင်နေပြီးကြံ2ဦးကတော့သက်ဆိုင်ရာမြို့နယ်မှာကွာရန်တင်းဝင်သွားမှာဖြစ်တယ်လို့သိရပါဗျ။သူတို့တွေဟာရခိုင်ပြည်နယ်မြေပုံမင်းပြားနဲ့အမ်းမြို့နယ်တို့ကနေလိုက်ပါလာသူတွေဖြစ်တယ်လို့သိရပါဗျ။ပြည်ရင်းကူးစက်မှုတွေဇက်တိုက်ဖြစ်ပွားနေတဲ့ရခိုင်ပြည်မှာဆိုရင်ပိုးတွေ့ရှိသူ53ဦးထိရှိနေပြီဖြစ်ပါတယ်။